အင်းလေးမှာရိုးရအတိုင်းရက်လုံနေတဲ့ခြေရလုံငယ်နဲ့ရှိနေသေးတယ်။ဒါသွားပြီးလေ့လာကြမယ်။ဟုတ်ဒါအနီအောင်လေးဆိုမှာဟုတ်ကဲ့အနီအောင်အောက်ကရေခံပြီးတော့လုပ်ကြလားဟုတ်ကဲ့ဒီဆဲဆိုးပြီးသားချင်ခင်တွေကိုဒီရောက်လုံးနဲ့ကိုဒီဘိုင်းရင်ဆက်မယ်ချစ်ပြီးတော့ထည့်မယ်ဆဲဆိုးကရစ်ပြီးသားတဲ့ဒီရောက်လုံးနေဒီမှာအလုံး60ရှိတယ်အဲ့ဒီအလုံး60ကိုဒီမှာသူကလမ်းလျှောက်တယ်လို့ခေါ်တယ်ဒီတိုင်ရင်ထဲမှာဆဲဆိုးကလိုမျိုးဆွဲပြီးတော့ဟိုဘက်ဒီဘက်ချစ်ပြီးထည့်တာ38ခေါက်တောင်လမ်းလျှောက်ရတယ်ပြီးတော့ဒီဟာကြီးက4420ချီပင်မပြည့်ပြည့်အောင်လို့လျှောက်ရတယ်ပြီးရင်ဒီရလာတဲ့ချီခင်တွေကိုကြတော့ဒီဖျောင်းတိုက်ထားတဲ့အကျိုးနဲ့ချစ်ပြီးတော့ပုံစံပေါ်တာဆိုတော့တနည်းအောင်မှတကိုက်ပဲပြီးရင်ဆိုတော့တထည်ပြဖို့အတွက်ကို2ရက်ကြာပြီးလို့ရှိရင်ဒီမှာအကွက်တကွက်ပေါ်ဖို့အတွက်ကိုကြတော့လုံးအချက်ပေါင်းဒီလိုမျိုးပြေးတဲ့ဟာ250အောင်သုံးပါတယ်ဒီခဲပုံးနေရာကျတော့ဒီလုံးနေစစ်နေအောင်လို့ဒီဘက်ကနေပြောဟိုဆွဲထားတဲ့သဘောပါနော်ဒီလိုဟာမျိုးတွေကိုမြင့်မြတ်နုံနုံဝတ်ဆင်နေတဲ့လူရန်သားတက်ကတက်ရှိပြီးရဲ့ပိုးအစ်စ်တီးပြီးရင်လက်မှုလုံငန်းမြင့်မြတ်နုံနုံဝတ်ကြတယ်နောက်ထပ်နာမည်ကြီးရဲ့ product တစ်ခုကျတော့ဒီကြာတယ်နဲ့ကြာချီနဲ့လောက်ထားတဲ့ကြာတဲ့ဒီစီဘယ်မှမရှိဘူးဒီမှာပဲရှိတယ်ဆိုဆိုကတွေ့ခဲ့တဲ့ process တွေအကုန်လုံးပြီးတော့မှဒီလိုလှတဲ့ပြီးတော့အစင်လေးတွေစက်တဲ့ဒီလိုပိုးတယ်လေးတွေဖြစ်လာတာပထမမီရှယ်ထင်တာတော့ဒီလိုငွေအမောက်အများကြီးနဲ့ဒီပိုးတယ်ကိုပေးရတာမတန်ဘူးလို့ထင်တာဒါပေမဲ့ကိုယ်တိုင်ဝင်လုံးကြည့်ပြီးတော့ကိုယ်တိုင်ဒီ process တွေကိုပြီးတော့မှဒီလိုမျိုးပိုးတယ်တစ်ထည်တန်မိုးကပေးရတာမှတစ်ခါလေးနည်းတယ်လို့တော့တွေ့မိသေးတယ်ပြီးနောက်ပိုင်းကျတော့လူတွေကဒီလိုရိုးရာကြကန်းလုံးတော့မလုတ်ချင်ကြတော့ဘူးအခုလူငယ်တွေဆိုလို့ရှိရင်တင်မဲ့သူတော့မရှိတော့ဘူးသူပြောတယ်ဒါတွေကချိန်ချင်းကြရင်မပြောက်ပြတ်သွားအောင်ကကြတော့ဒီလိုလုပ်ငန်းလေးတွေဒါမျိုးလေးတွေကိုပြေရတန်မိုးထားပြီးတော့ဝစ်စင်မှတန်မိုးထားပြီးတော့ညနိုးမှဒီဟာတွေကဆက်ပြီးတော့ရှင်းတန်းနေမှာတော့အားလုံးပဲသက်သက်